တုံးနေဘဲချိန်မှာအုပ်စုလိုက်ပေါ်လာတတ်တယ်လေဒီအကြောင်းအလေးကိုအဆုံးထိနားထောင်ရင်သိရှိသွားမှာဖြစ်ပါတယ်1963ခုနှစ်ဂျွန်ကနေဒီ2ကငတုံးအုပ်စုဆိုတဲ့စာအုပ်တအုပ်ကိုရေးတယ်တမယိုးကြမဟုတ်တဲ့ဝတ္ထုစာအုပ်မျိုးသူရန်သဘောကြတဲ့စာအုပ်တိုက်ကြီးတစ်ခုစီကိုစာမူပို့တယ်စာအုပ်တရဲ့အယ်ဒီတာချုပ်ကစာအုပ်ကိုတိတ်သဘောမတွေ့ဘူးလိုအပ်ချက်တွေရှိနေသေးတယ်တဲ့အေဒီတာချုပ်ကဒူးစီကိုစာပြန်တယ်အများကြီးပြင်ရအောင်ပဲဗျစာအုပ်တအုပ်လုံးရဲ့ချိတ်ဆက်မှုတွေကတိတ်မဟန်သေးဘူးအပိုင်းပိုင်းတွေပြက်နေတယ်တေချာပေါင်းစည်းထားတာမျိုးလည်းမတွေ့ရဘူးရှင်းရှင်းပြောရမယ်ဆိုရင်ခမရဲ့စာအုပ်ထဲမှာပါသမျှအကြောင်းအရာတိုင်းကရည်ရွယ်ချက်ရှိဖို့လိုတယ်ဖတ်လို့ကောင်းအောင်လှအောင်ရေးထားရုံနဲ့မလုံလောက်ဘူးဂျွန်ကနေဒီ2လဲသူပြောသလိုပြင်ဖို့ကြိုးစားတယ်နှစ်တိတိအချိန်ယူပြီးစာအုပ်ကိုပြန်ပြင်ရေးတယ်ဒါပေမဲ့ဘလို့ပဲပြင်ပြင်ဟိုဘက်ကမကြေနပ်ဘူးနောက်ဆုံးမှထုတ်ဝေသူစီကနေစာရောက်လာတယ်စာအုပ်ကတခြားပြဿနာတစ်ခုလည်းရှိသေးတယ်ရေးထားတာဘလို့ပဲကောင်းကောင်းခမရဲ့စာအုပ်မှာရည်ရွယ်ချက်ဆိုတာမရှိဘူးဖြစ်နေတယ်ထွင်ထားတာလေးတွေတော့စမ်းပါတယ်ဒါပေမဲ့ဘာကိုပြောလို့ပြောချင်လဲမသိဘူးဖြစ်နေတယ်ကျွန်တော်တို့ဘက်ကဘာမှလုပ်ပေးလို့မရတာ sorry ပါဗျာဒီကိစ္စဒီစာတစောင်နဲ့ပြီးသွားပြီလို့ပဲထုတ်ဝေသူဘက်ကထင်တာပေါ့လေဂျွန်ကနေဒီ2ကစိတ်တက်ကြပြီးအရက်တွေဇက်တိုက်တောက်ဖြစ်သွားတယ်ငတုံးအုပ်စုစာအုပ်ကိုထုတ်ပေးမဲ့သူမရှိဒီလိုနဲ့1969ခုနှစ်သူ့အသက်31နှစ်အရွယ်မှာဂျွန်ကနေဒီ2တယောက်သူ့ကိုယ်သူတက်သေးသွားတယ်သူတည်သွားပြီးနှစ်တော်တော်ကြာမှ2ရဲ့အမေကသူ့သားအိတ်ခမ်းရဲ့ဘီရိုမှာတင်ထားတဲ့စာမူကိုတွေ့တယ်သူသားရဲ့ဆန္ဒကိုဖြည့်ပေးမယ်ဒီစာအုပ်ကိုရအောင်ထုတ်ပေးမယ်ဆိုပြီးဆုံးဖြတ်လိုက်တယ်။၅နှစ်တိတိသူစ조사တယ်။ထုတ်ဝေသူ9ယောက်စီကိုစာမူတွေပို့ကြည့်တယ်။အားလုံးကငြင်းပလိုက်တယ်။ငတုံးအုပ်စုစာအုပ်ကိုဘယ်သူမှမထုတ်ချင်ကြဘူး။1986ခုနှစ်သူ့မျိုးရဲ့တက္ကသိုလ်မှာစာတင်နေတဲ့ចောင်းဆရာတစ်ယောက်နဲ့ဒူးရဲ့အမေနဲ့တွေ့ဆုံပြတယ်။ចောင်းဆရာနာမည်ကဝေါ်ကာပါစီသူသားရဲ့စာအုပ်ကိုဖတ်ကြည့်ပေးဖို့တူအမေကပါစီကိုအကူအညီတောင်းတယ်မဖတ်ပေးနိုင်ဘူးတဲ့ပါစီကညင်းတယ်စာအုပ်ကိုဖတ်ကြည့်ပေးဖို့တောင်းမှန်တယ်မဖတ်ပြရစီနဲ့တဲ့ပါစီကညင်းပြန်တယ်မဖတ်မချင်းတူရဲ့အမေကဇွဲမလျှော့ဘူးတပူပူတစားစားနဲ့နောက်ဆုံးမှသူ့တံကိုမခံနိုင်တော့လို့စာအုပ်ကိုဖတ်ပေးပါမယ်ဆိုပြီးចောင်းဆရာကဂတိပေးလိုက်တယ်တော်တော်ဆိုးတဲ့စာအုပ်ဖြစ်ပါစေလို့ပါစီစိတ်ထဲကြိတ်ပြီးဆုတောင်းနေတယ်ဒါမှတမျက်နာလောက်ဖတ်ပြီးဆက်မဖတ်ပဲပြန်ပေးလိုက်လို့ရမှာဒါပေမဲ့တကယ်တမ်းဖတ်ကြည့်လိုက်တော့သူထင်ထားတယ်လို့မျိုးမဟုတ်ဘူးဝေါ်ကာပါစီကပြောတယ်စာအုပ်ကိုဖတ်ရင်းဖတ်ရင်းတမျက်နာပြီးတမျက်နာကုံသွားတယ်ဆက်စားကျွန်တော်လည်းထင်တာပေါ့အရန်ကြီးမစိုးပါစေနဲ့ဆိုပြီးတော့ဆက်ဖတ်နေတာပါနည်းနည်းလေးစိတ်ဝင်စားသွားပြီလို့ပေါ့ဒီလိုနဲ့ဖတ်ရင်းဖတ်ရင်းစိတ်ထဲမှာမယုံသင်တာဖြစ်လာတယ်ဒီစာအုပ်ကတကယ်ကောင်းနေတာဖြစ်နိုင်ပါမလားပြီးတော့မှသူသဘောပေါက်သွားတယ်သူဖတ်နေတဲ့စာအုပ်ကတာမန်စာအုပ်တအုပ်မဟုတ်ပါလားဒီစာအုပ်ကိုထုတ်တင်တယ်လို့ဝေါ်ကာပါစီဆုံးဖြတ်တယ်3နှစ်လောက်အချိန်ယူပြီးထုတ်ဝေသူတွေတရားဥပ္ပီးတယောက်ပြကြည့်တယ်ဘယ်သူမှမထုတ်ချင်ကြပြန်ဘူးငတုံးအုပ်စုစာအုပ်ကိုထုတ်ပေးမဲ့သူမရှိနောက်ဆုံးမှ1980ပြည့်နှစ်တူးရဲ့စာအုပ်ကိုရေးပြီးတော့18နှစ်တောင်ကြာသွားတဲ့အချိန်ပေါ့ထုတ်ဝေသူကိုရှာတွေ့သွားတယ်ပါစီနေတဲ့မြို့မှာပဲရှိနေတဲ့စာအုပ်တိုက်တေးသေးလေးအုပ်ရင်2000ထုတ်ဖြစ်သွားတယ်စာအုပ်ရင်နည်းပေမဲ့ဖတ်တဲ့သူတွေကဖတ်ဖြစ်သွားကြတယ်နောက်နှစ်1981ခုနှစ်ငတုံးအုပ်စုစာအုပ်ကပူလစ်ဇာဆုကိုရရှိသွားတယ်စာအုပ်တအုပ်အတွက်အကြီးအကျယ်ဆုံးသောဆုတစေဂျွန်ကနေဒီ2ရဲ့နာမည်ဟာပူလစ်ဇာဆုရခဲ့တဲ့စာရေးသူတွေနဲ့အတူတူစာရင်းဝင်သွားခဲ့ပြီ။ငတုံးအုပ်စုစာအုပ်ကအခုဆိုလို့ရှိရင်အုပ်ရင်နှစ်တန်းကျော်ရောင်းပြီးပြီးဘာသာပေါင်း18ဘာသာပြန်ဆိုပြီးပြီ။အပြစ်ပြောစရာမရှိတဲ့စာအုပ်တအုပ်ဖြစ်တမိုင်းတွင်သွားပြီ။ဒါပေမဲ့ဒီဇက်လန်းမှာကျွန်တော်အတွက်တကယ်သဘောကျစရာကောင်းတဲ့အချက်ကဒါတွေမဟုတ်ဘူး။
ကျွန်တော်ကစာအုပ်ရဲ့နာမည်ကိုသဘောကျတာငတုံးအုပ်စုဆိုတဲ့စာအုပ်နာမည်ကိုတူးကတခြားစာအုပ်တအုပ်ကနေယူထားတာဟိုးလွန်ခဲ့တဲ့နှစ်ပေါင်း200ကျော်ကဂျွန်နသန်ဆွစ်ဆိုတဲ့စာရေးဆရာရေးခဲ့တဲ့စာအုပ်ထဲကစာကြောင်းတစ်ကြောင်းကိုမိညမ်းထားတာသူမိညမ်းထားတဲ့စာအုပ်ကဒီကဘာမှာတကယ်ဉာဏ်ကြီးရှင်တစ်ယောက်ပေါ်လာတဲ့အခါဘယ်လိုသိနိုင်မလဲလွယ်ပါတယ်သူ့ကိုဝိုင်းပြီးဆန့်ကျင်နေကြတဲ့ငတုံးငအာတွေလဲအုပ်စုလိုက်ပေါ်လာလိမ့်မယ်တဲ့နောက်ထပ်ငတုံးအုပ်စုတွေအကြောင်းထပ်ပြောပြအောင်မယ်တင်းမိုးဆိုတာမျိုးကရေပေါ်မှာများများပေါ်နေလေလေသူ့ကိုယ်တွေကိုမြင်ရလေလေပဲရေထဲမှာများများမြုပ်နေရင်ကိုယ်တွေကိုသိမ့်မမြင်ရဘူးရှင်းရှင်းလေးပဲခင်ဗျာတင်းမိုးတစ်စင်းပိုင်နေဆိုပါစို့ပတ်စံဘေးရရတယ်လေတင်းမိုးပေါ်မှာတင်နေတဲ့ကုန်ပစ္စည်းအ ਨੇ အများပေါ်မှာမူတည်ပြီးတော့ရလိမ့်မယ်ကုန်ပစ္စည်းနဲလေလေတင်းမိုးကရေပေါ်မှာပူပေါ်လေလေကုန်ပစ္စည်းများများတင်ထားရင်တင်းမိုးရေထဲမှာမြုပ်နေမယ်ဒါအရှင်းရှင်းလေးပဲဒီတော့ခင်ဗျားအနေနဲ့တွက်ချေကြိုက်ဖို့အတွက်တင်းမိုးကိုမြုပ်နိုင်သမျှမြုပ်နေအောင်ကြိုးစားတော့မယ်ဒါမှပတ်စံပူရမှာကိုဒါပေမဲ့လှိုင်းမရှိငြိမ်းအေးနေတဲ့ကန်းစက်မှာဆိုရင်ပြဿနာမရှိဘူး။ကံကခွာသွားပြီဆိုတာနဲ့ပင်လေရေကမတည်ငြိမ်တော့ဘူး။မုံတိုင်းနဲ့ပါလာတဲ့လိုင်းလုံးတွေတင်းမောကိုဝန်ဆောင်တော့မယ်။ကုံလေးချိန်ကြောင့်တင်းမောကရေထဲမှာမြုပ်လူမြုပ်ခင်ဖြစ်နေတော့တင်းမောထဲကိုရေတွေဝင်မယ်။တင်းမောမြုပ်မယ်။တင်းမောသားတွေရေနစ်မယ်။ဒါပေမဲ့ခမားကတင်းမောပိုင်ရှင်ဆိုရင်ဒီလိုလဲဖြစ်လဲပြဿနာမရှိဘူး။တင်းမောကိုအာမခံထားတာကိုကုံပစ္စည်းရောင်းလို့ပတ်စံမရရင်တော့အာမခံကနေပတ်စံပြန်ရမယ်အရှုံးရလို့မရှိ19ရာစုပြည်ချိန်မှာတင်မောပိုင်ရှင်တွေဒီလိုပဲပတ်စံရှာခဲ့တာကုံနေအစမတန်တင်တော့တင်မောတွေခဏခဏညစ်တယ်တင်မောသားတွေသေးတယ်ပိုင်ရှင်တွေကတော့ချမ်းသာပြီးချမ်းသာတာပေါ့1981ခုနှစ်တစ်နှစ်တည်းမှာတင်မယ်ပြည်ချိန်ကံယိုးလန်းတစ်ခုတည်းမှာတင်မော856ဆင်းမြုပ်တယ်တင်မောသား2000သေးတယ်တရားတွက်ကြည့်ရင်တင်မောသား9ယောက်မှာတယောက်ရေနှစ်တည်တဲ့သဘောဖြစ်နေပြီ။နိဗ္ဗာန်တင်မောတွေဆိုပြီးတော့နာမည်တွင်လာတယ်။ကုံလေးချိန်ကြောင့်တင်မောတွေကကန်းကမထွက်ခါခင်မှာတွင်မြုပ်ချင်နေပြီ။ဒါပေမဲ့ဥပဒေအရဆိုရင်တင်မောသားတွေကမလိုက်ချင်ဘူးလို့ငင်းခွင်းမရှိဘူး။ငင်းရင်စာချုပ်ဖောက်ပြန်မှုနဲ့ထောင်ကြမယ်။1981ခုနှစ်မှာတင်မောမတက်ပဲထောင်အကြခံတဲ့တင်မောသား1628ယောက်ရှိတဲ့။ဘာသမျှတင်းမောသားအကုန်လုံးကမလိုက်တော့ဘူးဆိုပြီးနေခဲ့တဲ့တင်းမောတစ်စင်းရှိတယ်။အကုန်လုံးထောင်ထဲပျော်ပျော်ကြီးဝင်သွားကြတယ်။ဒါနဲ့အဲ့ဒီတင်းမောရဲ့ပိုင်ရှင်တွေကသူတို့လုပ်သားတွေမရှိတော့တဲ့အခါရရလူတွေကိုပတ်စံပေးပြီးခေါ်တယ်။အသက်18နှစ်အောက်ကောင်လေးတွေတင်းမောပေါ်ရောက်လာတယ်။ဘာပဲလှုပ်ရလှုပ်ရလှုပ်မယ်ဆိုတဲ့ကလေးတွေပေါ့။တင်းမောထွက်သွားတယ်။မုန်တိုင်းနဲ့တိုးတယ်။မြုပ်တယ်။ပါသွားသမျှလူအကုန်လုံးတေကုန်နေဒါလဲပိုင်ရှင်တွေဘာမှမခံစားရဘူးပတ်စံရနေတာကိုခံစားရတဲ့သူဂယုစိုက်တဲ့သူတယောက်တော့ရှိတယ်သူ့နာမည်ကဆမ်မြူအယ်ဖလင်းဆိုတင်းမောရဲ့ဘေးနံရံမှာစေးသားနဲ့တားထားရမယ်တမတ်ဝန်တင်အမတ်အသားဆိုတာဖြစ်မြောက်လာဖို့ဖလင်းဆိုကအသေးအတန်တိုက်ပွဲဝင်တယ်ပါလီမန်ဘုတ်အဖွဲ့ဝင်တွေကဒါကိုသဘောမတူချင်ကြဘူးပေါ့သူတို့တော်တော်များများကတင်းမောတွေပိုင်ထားကြတယ်လေကုံလျှော့တင်ရင်အမျက်နှဲမှာကိုစိုးရင်ကြတယ်ဖလင်းဆိုကလက်မလျှော့ဘူးဝင်ကြီးချုပ်အထိတက်ပြောတယ်ဒီပါလီမန်ထဲမှာရှိနေကြတဲ့သူတွေအကုန်လုံးကလူသက်ကောင်တွေပဲဒီလိုတင်းမောစုပ်တွေကိုစီးမရှိကမ်းမရှိကုံတင်ချင်တယ်လို့တင်တယ်ပင်လယ်ထဲကိုလွတ်တယ်တည်သွားတဲ့တင်းမောသားတွေကိုခမားတို့တတ်တာပဲဒီစနစ်ဆိုးကိုဒီအတိုင်းလက်ပိုက်ကြည့်နေမှာတော့ခမားတို့လည်းအလိုတူအလိုပါဖြစ်နေပြီဆိုပြီးဖလင်းဆိုကဆွဆွဲတယ်ကျွန်တော်တို့ရဲ့တင်းမောသားတွေကိုတေတွင်းနဲ့ပို့တဲ့လူတွေကိုမရမကဖော်ထုတ်မယ်ခမားတို့စောင့်ကြည့်နေဒီလိုနဲ့နှစ်ပေါင်း20လောက်ကြာသွားတော့မှနောက်ဆုံးမှဖလင်းဆိုအောင်ပွဲရသွားတယ်အခုဆိုရင်တင်းမောတိုင်းမှာကုံတင်ကန့်တက်အမတ်အသားဆိုတဲ့မြင်းချောင်းကိုဘေးနံရံမှာအမြဲပြထားရတယ်ဆဝိုင်းအလေကနေမြင်းဖြတ်သားထားတဲ့အမှတ်တစိ့အဲ့ဒီမြင်းချောင်းမြုပ်မသွားအောင်အထီးပဲကုံတင်ခွင့်ရတယ်မြင်းချောင်းရေပေါ်မှာပေါ်မနေတင်မောကန်းကထွက်ခွင့်မရှိဘူး
အဲ့ဒီစဝိုင်းထဲကမြင်းကို Flint ဆိုမြင်းလို့ခေါ်တယ်ပါလီမန်ဝင်တယောက်ဖြစ်တဲ့တိုနီဘန်က Flint ဆိုရဲ့စူးစမ်းမှုနဲ့ပတ်သက်ပြီးအခုလိုမျိုးခောက်ချက်ချခဲ့ဘူးတယ်ကျွန်တော်အတွေ့အကြုံရဆိုရင်လူတယောက်ကစိတ်ကူးကောင်းတစ်ခုကိုတွေ့ပြီးဆိုရင်အဆင့်3ဆင့်ဖြတ်ရတယ်ဗျပထမအဆင့်ကသူ့စိတ်ကူးကိုဘယ်သူမှလက်မခံကြတဲ့အဆင့်ဒါကို तू ကဂရုမစိုက်ပဲကိုယ်စိတ်ကူးကိုကိုယ်ဆက်ပြီးအကောင့်ထဲပေါ်နေရင်ဘေးလူတွေကဟာဒီလူအယူပဲဆိုပြီးခောက်ချက်ချကြတယ်ဒါကဒုတိယအဆင့်နောက်ဆုံးအဆင့်မှာတော့သူ့စိတ်ကူးကောင်းတယ်ဆိုတာလူတွေလက်ခံသွားတယ်။အဲ့ဒီအချိန်ကြတော့မှအကုန်လုံးကအဲ့ဒီစိတ်ကူးကိုငါအရင်စဉ်းစားမိတာပေါ့ကွာဆိုပြီးဝင်ရောင်ပါဇက်အရသာခံကြရော။ငတုံးအုပ်စုတွေဆိုတာဒီလိုပဲဗျ။ကဲဒါဆိုရင်ဘယ်အချိန်မှငတုံးအုပ်စုတွေပေါ်လာတတ်တယ်လဲဆိုတာကိုသိရှိသွားပြီဖြစ်ပါတယ်။ကျွန်တော်တို့ပတ်ဝန်းကျင်မှာဒီလိုငတုံးအုပ်စုတွေအများကြီးပဲရှိတယ်သူတို့ကိုအထူးသတိထားပါငတုံးအုပ်စုတွေရဲ့ပြောတဲ့စကားတွေတွေးတဲ့အတွေးတွေကိုနားယောင်ရင်ကိုယ်လည်းငတုံးအုပ်စုတွေနောက်လိုက်ပါသွားမှာဖြစ်ပါတယ်ကိုယ်စီမှာစိတ်ကူးစိတ်တန်းကောင်းနေအတွေးခေါ်ကောင်းနေလောက်ရကောင်းနေသိရှိပြီးရရှိပြီးဆိုလို့ရှိရင်ငတုံးအုပ်စုတွေကဝိုင်းဝန်းဆန့်ကျင်ကြလိမ့်မယ်ဒါပေမဲ့အဲ့ဒီငတုံးအုပ်စုတွေကိုကျွန်တော်တို့အောင်မြင်စွာကြော်ဖြတ်နိုင်ပြီဆိုလို့ရှိရင်အောင်မြင်မှုကကျွန်တော်တို့စီကိုရောက်ရှိလာမှာဖြစ်ပါတယ်ဒီအချောင်းအားလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးချင်တယ်ဆိုလို့ရှင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်